အထက်တန်းကျောင်းသားတွေကောလိပ်တက္ကသိုလ်ကိုဝင်ဝင်ရဖို့ဖြည့်ဆို့ထားတဲ့ဆောင်မွေးအောင်စင်းတွေဂျွန်လ၈ရက်နေ့မနက်မှာမြမအစိုးရကထုတ်ပြန်လိုက်တာမို့ဘဝတစ်စစ်ချိုးအတွက်ကျောင်းသားလူငယ်တွေစိတ်လှုပ်ရှားဖို့ဖြစ်ခဲ့ရပါတယ်လူကျက်ဖက်မှတ်ရတဲ့စေစိုးရလက်အောက်ကလေးကနေကြလာတဲ့ပညာရေးစနစ်ရဲ့တင်ယွန်းညွန်းတဲ့နေတာစာတင်နှစ်တလျှောက်လုံးအချိန်တွေကုန်ခဲ့ရတဲ့စာမိုးဝဲတစ်ခုရဲ့အောင်စင်းဟာလူတော်များများကိုဝမ်းနည်းဝမ်းသာဖြစ်အောင်လုပ်နေစေပဲဖြစ်ပါတယ်နေမင်းတို့လည်းထူလာရဘောပင်မဲခံခဲ့ရတယ်နန်းနေဆိုတဲ့သူငါအေးရဲ့စေပဲအရာအော်ရောင်းဝမ်းသာတယ်။ဘာကြောင့်စတဲ့မလဲ။အဲ့အလှဘော်မှုကြီးရဲ့ကို။အဲတက်ချင်တာကတော့တင်ချာတက်ချင်။တင်ချာကညာစင်းသာတယ်လေ။မနစ်ကဆယ်တန်းဆောင်မွေးအောင်ချက်ဟာဖြည့်ဆို့သူ၄သိန်းခွဲကျော်တွေက၃သိန်းခွဲကျော်ပဲအောင်မြင်ခဲ့တာမို့အောင်ချက်34ရာခိုင်နှုန်းကျော်သာရှိခဲ့ပါတယ်။ဒီနှစ်ဆယ်တန်းဆောင်မွေးအောင်ချက်ကိုအတိအကျမသိသေးဘူးလို့ရန်ကုန်တိုင်းစာစဲဌာနကကမာယုတ်မီဒီယာကိုပြောပါတယ်။တကယ်လားအောင်စင်းကြည့်လိုက်တော့နာနာမယ်မပါလို့ရှင်။သူရစိတ်ထိခိုက်မယ်ဆိုတာသိလို့သူ့ကိုမခေါ်လာ။အခုအောင်စင်းနဲ့မှနာနာမယ်ပါဆိုအရင်လည်းပြောတယ်ပြော။လမ်းကြောင်းဟာဖို့သူကအဖို့လည်းမာယန်တတိယအဖို့လည်းပြောချင်တယ်ဆယ်တဲ့အောင်မီလို့မြည်လဲဆယ်တဲ့အောင်မီလို့အာကျွန်တော်များရလို့လည်းမမှန်ပါဘူး။ဒါတော့အရင်ဆုံး90ကျော်ပေါ့အလောက်60ကျော်ပေါ့အလောက်ပေါ့။အလောက်တော့မှန်ပါပါတယ်။ဟိုပါပေါ့။ဒီနေ့တည်းကအမျိုးလွယ်လွယ်ဆိုအချောင်းသွားတော့အိမ်လုံးကစိတ်မကောင်းတာဘူး။ဒီစားတော့အဲ့ဒါအမေကလည်းလိုက်ကြည့်တယ်။အမေကလည်းအရင်အောင်စင်တဲ့လမ်းမှာရေးတဲ့စိတ်တွေနဲ့လာခဲ့ရပါဘူး။ဟိုအခုကြည့်တာကမှခုနာမည်မပါမှအရင်ဆိုပါလိုက်တော့ဟိုအရင်ပြော်ပြော်ဘူး။ဘလို့လို့ရေးရေးထွက်လာမှန်းလည်းမသိဘူး။အမေကလည်းအမေဒီလိုပြောတာသူတို့တမီးရန်ပြော်ပါတယ်။